ကျွန်တော်တို့ဘုရားသခင်ကိုနည်းနည်းတိုင်းမှာကျွန်တော်တို့ချီးမွမ်းမယ်ကိုယ်ွယ်မယ်ပထနာပြုမယ်။ဒါကြောင့်လို့ဘုရားသခင်ကိုနည်းနည်းတိုင်းမှာကျွန်တော်ချီးမွမ်းမယ်ကိုယ်ွယ်မယ်ပထနာပြုမယ်။ကျွန်တော်တက်တာထဲမှာဘုရားသခင်ရဲ့မေတ္တာစိစင်းနေတဲ့၍ဒီရာအားလုံးကကျွန်တော်တို့အထက်မှာလှုပ်ဆောင်နေမှာဖြစ်ပါတယ်။ဒီရာမရှိဘူးဆိုလို့ရှိရင်ဆူတောင်းခြင်းဆက်ကပ်ခြင်းနှုတ်ဘတ်တော်နဲ့တူကျွန်တော်တို့ပြန်လည်ပြီးဆင်ခြင်မှုမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အထက်မှာဘယ်လိုလားအပ်တဲ့အရာတွေကဆွဲမြဲစွာရှိနေမှာဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ရဲ့ကြီးကျယ်ကိုကျွန်တော်ချီးမွမ်းတယ်။ကျွန်တော်တို့အနံ့ရတယ်။ဘုရားသခင်မျက်မှောက်တော်ထဲမှာတိုးဝင်ရတာဘုရားသခင်ရဲ့ကြီးကျယ်တော်တသက်ပဲဖြစ်ပါတယ်ဒီနေ့။နည်းနည်းမှတည်င်းစကားကတော့ကျွန်တော်တို့မှန်ကန်တဲ့လမ်းကြောင်းဆိုတဲ့ကောင်းစဉ်လေးဖြစ်ပါတယ်။ကျွန်တော်တို့မှန်ကန်တဲ့လမ်းကြောင်းဖြစ်ဖို့ရန်အတွက်နံပါတ်၁ဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့ကအသက်တာထဲမှာဘုရားသခင်မရှိဘူးဆိုရင်ဘုရားသခင်မခေါ်ဖိတ်ထားဘူးဆိုရင်ဒီမှန်ကန်တဲ့လမ်းကြောင်းကိုကျွန်တော်ရောက်ဖို့ရန်အတွက်တဘာဝရဲ့ဖိအားတွေတဘာဝရဲ့နှိမ့်ဆက်မှုဘေးကအတန်တွေဒီအရာတွေကိုကျွန်တော်ကြားတဲ့အခါမှာကျွန်တော်မှန်ကန်တဲ့လမ်းကြောင်းပေါ်မှာကျွန်တော်ရောက်နိုင်မှာမဟုတ်ဘာဖြစ်လို့လဲဆိုရင်ဒီအရာတွေကကိုယ့်ရဲ့အတ္တထဲမှာအုပ်ဆိုးနေတယ်တနေ့တနေ့ဒီအရာတွေနဲ့ပဲကျွန်တော်ရင်ဆိုင်နေရတယ်ညီးကြွားနေရတယ်ပူပန်နေရတယ်ခက်ခဲမှုတွေတခုတခုများလာတယ်ကျမတို့ဒီຢာတွေပဲကျမတို့နာနဲ့တိုင်းမှာချင်းမွတ်နေမယ်ဆိုလို့ရှိရင်တော့ကျမတို့အတ္တတာထဲမှာဒီຢာတွေကဝင်ရောက်ပြီးတော့အုပ်ဆိုးပြီးတော့ကျမတို့မှန်ကန်တဲ့လမ်းကြောင်းကိုရောက်မှာမဟုတ်ပါဘူးဖိစီးမှုတွေစိတ်ပြတ်မှုတွေနဲ့ကျမတို့ကြေကွဲနေရတာဖြစ်ပါတယ်ကြေကွဲခြင်းဆိုတဲ့အရာကဒီနှလုံးသားထဲမှာမငြိမ်သက်ခံစားရတဲ့အရာတွေကနေပြီးတော့ထပ်ပေါက်လာတာဖြစ်တယ်။ထပ်ပေါ်လာတာဖြစ်တယ်။ဒီကြေကွဲမှုတွေ၊ဝမ်းနည်းမှုတွေ၊နှလုံးကြေမွမှုတွေကမခံနိုင်တဲ့အဆုံးမှာဒီအရာတွေကဖြစ်ပေါ်လာတာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့အတ္တဘက်မှာဖရားသခင်ကိုနံပါတ်၁ခေါ်ဖိတ်ဖို့ရပါတယ်။ကြေကွဲမှု၊ကြေမွမှုအလုံးစုံကိုဖရားသခင်ကသိပါတယ်။ကျမ်းစာထဲမှာကြည့်မယ်ဆိုရှင်ခန္ဓာရဲ့အတ္တအာလုံးနဲ့တည်ပြီးဒီသားဖြစ်ပါလေ။အေလကနာဟာနာသူရဲ့ခင်မွန်းတဲ့ကဇနီးမြောက်ရှိရဲ့သူရဲ့ပရမမယားရှိတဲ့ဒုတိယမယားကတော့ဟာနာဖြစ်တယ်။ဟာနာနဲ့သူရဲ့ခင်မွန်းတဲ့သားသမီးမရှိဘူး။နောက်တစ်ယောက်ကတော့ဒါသမီးရှိဟာနာရဲ့အတ္တပဲမှာမိသားစုအရှင်ပြပါလေကောင်းကောင်းမွန်မွန်ဒီဆောက်နေဒါမဲ့ဘေးကအတန်တွေဖိစီးမှုတွေနှိမ့်ဆက်မှုတွေများလာတဲ့ခါမှာဟာနာရဲ့အတ္တမှာကြေကွဲမှုဆိုတဲ့အရာဖြစ်ပေါ်လာတာဖြစ်တယ်ပထမကတော့အရှင်ပြပြီးဒီမွန်းတဲ့ကလည်းအေးစီပဲသူကအရင်တိုင်းပဲချစ်တယ်။ဒါနဲ့သူ့ရဲ့အတ္တတာဘက်မှာလိုအပ်တဲ့အရာကိုဘေးကနေပြီးတော့တွန်းအားပေးတယ်။ဖိအားပေးတယ်။သူ့ကိုအမျိုးမျိုးတန်နေနဲ့လှုပ်ဆောင်ပေးနေတဲ့အခါမှာသူ့ရဲ့အတ္တတာဘက်မှာဒီအရာကသူ့အတွက်ကဖိစီးမှုတွေဖြစ်လာတယ်။နှလုံးကြေကွဲလာတယ်။ကြေမွလာတယ်။မခံနိုင်တော့ဘူး။အဲ့ကမှာသူကဖယားကိုတိတယ်ဖယားကိုချစ်တယ်အဲ့ဒီကမှာသူဖယားကိုဗိမာန်မှာသူတွားတယ်သူရဲ့ရည်ပေါင်းမြောက်များစွာကြတယ်ဒီကျမ်းစာထဲမှာခေါ်ပြထားတာဖြစ်တယ်ဒီမှာဟာနာရဲ့အတ္တမှာတာသမီးမရှိဘူးဒီဖိစီးမှုကသူ့အတွက်အင်မတန်မှပြင်းထန်နေတာဖြစ်တယ်ဘေးကအတန်တွေကသူ့အတွက်အင်မတန်မှပြစ်ခံနေတာဖြစ်တယ်။ तू မငြိမ်မသက်ဖြစ်လာ။ကြေမွမှုတွေဖြစ်လာတယ်။ဘုရားသခင်ရှေ့မှာ तू ကအာရပါရ तू ငိုကြွေးနေ။ तू လိုအပ်တဲ့ရာကို तू တောင်းခံတယ်။ဘာဖြစ်လို့လဲ။ဒ
ေးကနှိမ့်ဆက်မှုတန်ကို तू မခံနိုင်တော့သူများတွေတာသမီရှိတယ် तू မှမရှိဘူးဘုရားသခင်ကငိုကြွေးတဲ့အတန်ကိုသိရဘုရားသခင်ဖြစ်ပါတယ်ဆလံကျဲခန်းကြီး34ငယ်18မှာတလုံးကြည်ခွဲတော့သူတို့ကိုနီးတော်မူတလုံးကြည်ခွဲတဲ့သူရဲ့အနာမှာဘုရားသခင်ကအတူပါရှိတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်ဟာနဘိမှန်တော်ထဲမှာသူငိုကြွေးတဲ့အတန်ကိုဘုရားသခင်ကကြားတယ်။အဲ့ဒီခါမှာအေလိကပါပြောတယ်။ပရောဖက်ကြီးကနောက်ဒီချိန်မှာသာသမီရမယ်။သူ့ရဲ့အတ္တတာကမှပြည့်စုံတဲ့အရာကိုသူခံစားရတယ်။သူကြေခွဲနေတဲ့အတန်ဝမ်းနည်းနေတဲ့အတန်ဘေးကအတန်တွေကိုသူကကြည့်ပြီးတော့သူ့အနေနဲ့အမျိုးမျိုးသူ့ရဲ့တက်တာကမှလှုပ်ဆောင်လို့ရပါတယ်။ထပ်ပေါက်ရှာလို့ရပါတယ်။ဒါမှသူဘုရားသခင်ရှိပဲသူကြီးတာဖြစ်တယ်။ဘုရားသခင်ရှိမှပဲသူပုံအပ်တာဖြစ်တယ်။ဘုရားသခင်ရှိမှပဲသူကဒီကြေခွဲတဲ့စိတ်တွေ၊ကြေမွားတဲ့စိတ်တွေကိုအပ်တာဖြစ်ပါတယ်။ဟေရှာယ58အငယ်18မှာနှလုံးကြေခွဲသောသူတို့၏စိတ်ဝိညာဉ်၌အသက်ရှင်စေခြင်းကကြေခွဲနှိမ့်ချသောစိတ်တဘောရှိသူတို့ကို၌လည်းငါနေဘုရားသခင်ကနှလုံးကြည်ခွဲသူတွေရဲ့စိတ်မှာရှိတယ်လို့ကြည်ခွဲပြီးတော့နှိမ့်ချတဲ့စိတ်နဲ့ဘုရားသခင်ရှေ့မှာရှိတဲ့အတ္တတော်ကိုလည်းဘုရားသခင်ကအတူရှိမယ်ပြောထားတာဖြစ်တယ်။ဒါကြောင့်မို့ဒီနှလုံးကြည်ခွဲနေတဲ့သူတွေကိုဘုရားသခင်ကအမြဲတမ်းမဆနိုင်ဘူး။ကုမနေတဲ့စိတ်ကြည်ခွဲသူတွေကိုနှစ်သိမ့်မှုပေးတဲ့ဘုရားသခင်ဖြစ်ပါလေ။တုတ်တန်ကြံခန်းကြီး24ငယ်73မှာဘုရားသခင်ကကျမတို့ကိုကောင်းတဲ့အရာပေးထားပါတယ်။ဒီကောင်းတဲ့အရာကိုမီးဆန်းမှုရဲ့ဘုရားသခင်ကကျမတို့ကိုအလိုရှိတာဖြစ်ပါတယ်။ဟာနာရဲ့တက်တာထဲမှာသူကောင်းတဲ့အရာကိုရရှိသွားပြီ။သူပြည့်စုံမှုကလည်းသူလွတ်မြောက်သွားပြီ။အဲ့ဒီခါမှာသူဝမ်းမြောက်ရတယ်။ဟာနာကသူတားရတဲ့အခါမှာသူဘုရားသခင်ရဲ့လက်တော်ကမှသူစက္ကပ်အပ်နိုင်တယ်။သူစပြင်ပြီးတော့သူကြေခွဲနေတဲ့နှလုံးသားကိုဘုရားသခင်ကပြည့်ပြည့်ပေးတယ်လို့သူတားရတဲ့အခါမှာလည်းဘုရားသခင်ရဲ့ထဲကိုအပ်နိုင်တယ်ဆိုတာတွေ့ရတယ်။အငယ်26မှာသာဝရဘုရားရှိလူလို့ရှိမှမျက်နာရတယ်ဖော်ပြထားတာဖြစ်တယ်။ဒီတားငယ်လေးကဘုရားသခင်ရှိလူရှိမှမျက်နာရတယ်။ဘာဖြစ်လို့လဲဆိုမိခင်ရဲ့လမ်းကြောင်းကမှန်ကန်မိခင်ရဲ့တင်ပေးတဲ့လမ်းကြောင်းကတားငယ်လေးအတွက်အကောင်းဆုံးဖြစ်တယ်။ဒါကြောင့်မို့ဟာနာရဲ့ဖြစ်စည်းမှုကြားကနေကြေခွဲမှုကြားကနေဝမ်းနည်းမှုကြားကနေသူပြေးတဲ့လမ်းကြောင်းကဘုရားသခင်ရှိမှလည်းဖြစ်တယ်။ဘုရားသခင်ကအကောင်းဆုံးပြင်ဆင်ပေးတာဖြစ်တယ်။နောက်မိသားစုကတော့ယေဘရဟိအီလီဖြစ်ပါတယ်။အီလီရဲ့အတ္တတဲ့မှာလည်းသူကယေဘရဟိဖြစ်တယ်။ဖယားကိုချစ်ပါတယ်။သူ့မှာတားမယောက်ရှိတယ်။ကျမ်းစာထဲမှာဟော့ဖနီနဲ့ဖိနဟန်ဖော်ပြထားတာဖြစ်တယ်။ဒီတားမယောက်ကစိုးတဲ့သူဖြစ်တယ်။အတ္တမသူဖြစ်တယ်။ဒီမှာဒီမိသားနှစ်စုကိုကြည့်မယ်ဆိုရှင်။ဟာနာကတော့ဖယားရဲ့လမ်းကြောင်းကိုတောင်း။သူ့ရဲ့တားသမီးတွေကိုဖယားရဲ့လမ်းကြောင်းပေါ်မှာပြင်ပေးတယ်။ယေဘရဟိအီလီကတော့ဖယားရဲ့လမ်းကြောင်းပေါ်မှာရှိနေပြီနဲ့သူ့ရဲ့သားသမီးတွေကိုဖယားရဲ့လမ်းကြောင်းပေါ်မှာသူကဆွဲမခေါ်ဘူးသူ့ရဲ့ဆုံးမမှုကလည်းနှုတ်ဘတ်တော်တိုင်းသူကမတော်တဲ့အခါမှာသူ့ရဲ့သားသမီးတွေဖယားသခင်ကပွက်မြက်တယ်ဆိုတာကိုတွေ့ရဘာလို့လဲသူတို့ကအတ္တမလူဖြစ်တယ်ရှုံးညက်တဲ့လူဖြစ်တယ်မိုက်မဲတဲ့လူဖြစ်တယ်ဒါကြောင့်မလို့အမတန်မှအန်ဒီရဲ့ကြီးပါတယ်။ကိုကတော့ဖယားနဲ့မွေ့လို့ကိုရဲ့သားသမီးတွေကလမ်းကြောင်းထဲမှာဖယားရဲ့လမ်းကြောင်းထဲမှာမရောက်ဘူးဆိုလို့ရှိရင်တော့ဒီຢာကအမတန်မှအန်ဒီရဲ့ကြီးရဲ့အရာပဲဖြစ်ပါတယ်။သားသမီးတွေကိုချစ်ရင်ဖယားရဲ့လမ်းကြောင်းပေါ်မှာရောက်အောင်ဆွဲခေါ်ပါ။ဖယားရဲ့လမ်းကြောင်းပေါ်မှာရောက်အောင်ကျမတို့ဆုတောင်းပေးပါ။အနောက်ကနေကျမတို့များများဆုတောင်းပါမျက်ရည်များစွာကြတဲ့ကျွန်တော်တို့ဆုတောင်းမှုရဖြစ်ပါတယ်။တခါလေကြလို့ရှိရင်ကိုကဖယားဝတ်နိုင်မှုလို့
သားသမီးတွေကတော့သူတို့အနေနဲ့သူတို့ဒီတိုင်းပဲလိုက်မှာပဲဆိုပြီးတော့ကျွန်တော်တို့ပြစ်ထားတာကြပါတယ်။ဖရာသခင်ကသူတို့နဲ့အတူပါရှိတယ်။သူတို့ကိုလည်းဖရာရဲ့လမ်းကြောင်းထဲမှာရောက်အောင်ကျွန်တော်တို့ကတွန်းပို့ဖို့ရန်လိုပါတယ်။ဟာနာကသူ့ရဲ့အသက်တာထဲမှာသူ့ရဲ့သားကိုကောင်းမွန်တဲ့လမ်းကြောင်းထဲမှာသူကတွန်းပို့လိုက်တယ်။အမတန်မှနေမာရေးချရှိတဲ့ကလေးဖြစ်တဲ့ဖရာကိုချစ်တဲ့ကလေးတယောက်ဖြစ်ပါတယ်။ဒီမှာအေလိရဲ့သားမြောက်ကတော့ဖရာသခင်သူတို့ကိုစိတ်ပြတ်ကွက်ပြတ်လိုက်တယ်။ဘာဖြစ်လို့လဲ။သူတို့ကအတ္တမလူတွေဖြစ်တယ်။ပူဇော်ဖို့ရန်လူလာတဲ့အသားတွေကိုအနိုင်ကျင့်တယ်လူတွေ။ပြီးတဲ့အခါမှာမိန်းကလေးတွေနဲ့တူပျော်မွေ့ဒီအရာတွေကိုဖရာသခင်ကလုံးဝမကြိုက်ပါဘူး။ဖရာရဲ့လမ်းကြောင်းပေါ်မှာကောင်းလို့ဆိုတော့တွားဖို့ရန်အတွက်ဖရာသခင်ကလူရှိတာဖြစ်ပါတယ်။ဒါကြောင့်တစ်ခါလေကြာရင်ကျွန်တော်တို့ကျိုးပဲ့တဲ့စိတ်၊ကြည်မောတဲ့စိတ်နဲ့ဖရာသခင်ရှိတယ်ကျွန်တော်တို့လာတယ်ဆိုတာကကျွန်တော်တို့မခံနိုင်တဲ့အရာပဲ။ကျွန်တော်တို့မခံနိုင်တဲ့အဆုံးမှာဖရာသခင်ထံမှာကျွန်တော်တို့အားရပါးရငိုကြွေးပြီးတော့ကျွန်တော်တို့လာတဲ့အတိုင်းကိုလည်းဖရာသခင်ကကြားတာဖြစ်ပါတယ်။ဆာလံကျမ်းခန်းကြီး34အငယ်17မှာသာဝရဖရာကြီးကျိုးပဲ့သောစိတ်ရှိတော်သူတို့နဲ့နှလုံးကြည်ခွဲသောသူတို့ကိုနီးတော်မူ၏ဘုရားသခင်ကကျိုးပဲ့တဲ့စိတ်နှလုံးကြည်ခွဲတဲ့စိတ်နားမှာဘုရားသခင်ကရှိပြီးတော့ကောင်းကြီးပေးတာဖြစ်ပါတယ်တုတ်တန်ကျဲခန်းကြီး19အငယ်20နဲ့မှာစိတ်ရွှေလန်းခြင်းသည်ကျမ်းမာစေတတ်၏စိတ်ပြည့်ခြင်းမူကအယိုးတို့ကိုတွေ့ချောက်စေတတ်၏စိတ်ရွှေလန်းတဲ့အတ္တတာကတော့အမြဲတမ်းကျမ်းမာတယ်စိတ်ကျမ်းမာမကောင်းဘူးစိတ်ကျမ်းမာမပြောရှင်တော့ဘူးစိတ်ပြည့်ချင်းတွေများလာပြီဘေးရအတန်တွေများလာပြီကျမတို့ရှုပ်ထွေးမှုတွေရှိလာပြီဆိုလို့ရှိရင်ဒီအရာတွေကကျမတို့အယိုးတွေကိုတွေ့ချောက်စင်လာဖြစ်တယ်အတ္တတာထဲမှာ၆တွေ့စင်လာဖြစ်တယ်ဖရာရဲ့လမ်းကြောင်းမှာကျမတို့ရှိဖို့ရံအတွက်ကျမနှုတ်ပတ်တော်နဲ့ဆွတ်တောင်းခြင်းအားဖြင့်ကျမတို့ဉာဏ်ဉာဏ်မှုလုပ်ရမှာဖြစ်ပါတယ်ဒါကြောင့်မို့ခုနတော့ဓမ္မရာဆိုရင်ပထမဆုံးခရီးတစ်နှစ်မှာပေါ်ပြတဲ့အတိုင်းပဲမိသားနှစုရဲ့အတ္တတာကတော့တစုကတော့ဖရာရဲ့လမ်းကြောင်းပေါ်မှာရှိတယ်။နောက်တစုကတော့ဖရာရဲ့လမ်းကြောင်းပေါ်မှာရှိပြီးတော့ကျမတို့ဝေးစွာထွက်သွားတဲ့သူတွေဖြစ်ပါလာ။ဒါကြောင့်မို့အေလိရဲ့အတ္တတာဘက်မှာသူ့ရဲ့သားသမီးတွေဒီလိုမျိုးခံစားရတဲ့အခါမှာသူ့ရဲ့သားသမီးရဲ့အတန်ကိုကြားတဲ့အခါမှာသူ့အနေနဲ့စိတ်ကြည်ဝဲတယ်။ဝမ်းနည်းပူပန်တယ်။ဖခင်ပြောင်းနေတယ်ဆွေမျိုးလို့ရှိတယ်။ဒါပေမဲ့ဖရာသခင်ကလှုပ်ရှားရှိသူများကိုလှုပ်ဆောင်ပြီးတော့ဖရာသခင်ဖြစ်တယ်။သူ့ရဲ့အတ္တတာကမှသူ့ဖရာသခင်နဲ့ရှိနေပေမဲ့သူ့ရဲ့သားသမီးတွေကဖရာသခင်နဲ့မရှိဘူး။အတ္တတာကမှမျိုးစုံရှုပ်ထွေးမှုတွေဖြစ်လာတယ်။အဲ့ဒီခါမှာဘုရင်တက်တော့ခြေခွဲတဲ့နှလုံးဝမ်းနေတဲ့ຢາດີစိတ်ပြတ်တဲ့အရာတွေဖြစ်ပေါ်လာတာဖြစ်ပါတယ်။ဟာနာကတော့ကြေမွတဲ့စိတ်ကျိုးပဲ့တဲ့စိတ်နဲ့ဖရာသခင်ထံမှာသူတောင်းတဲ့အခါမှာဖရာသခင်ကပေးတယ်။ပေးတဲ့အချိန်မှာဖရာသခင်ကသူ့ကိုကောင်းချီးပေးတာဖြစ်တယ်။သူကလည်းဖရာသခင်မှာသူ့ရဲ့သားသမီးကိုသူကလမ်းကြောင်းပေါ်မှာတင်ပေးတာဖြစ်ပါတယ်။ဒါကြောင့်မို့အေလိရဲ့သားတွေကဖရာကိုမတိဘူးလို့အငယ်အခန်းကြီးနှစ်အငယ်ဆက်နှစ်မှာဟောပြထားတာဖြစ်တယ်။အေလိရဲ့သားတွေကဖယားကိုမတိဘူး။ဖယားရဲ့အမှုတော်ဆောင်ဖြစ်ပါတယ်။ဒါပေမဲ့သူ့သားတွေကဖယားရဲ့လမ်းကြောင်းပေါ်မှာမရောက်ခဲ့ပါဘူး။ကျွန်တော်တို့ပြန်ပြီးစဉ်းစားရအောင်။ကျွန်တော်တို့မိသားစုထဲမှာကျွန်တော်တို့ရင်းနှီးတဲ့သူတွေထဲမှာကျွန်တော်တို့အချင်းချင်းမိသားစုထဲမှာအရန်ချစ်ရပါလို့ဆိုတဲ့မိသားစုထဲမှာဖယားရဲ့လမ်းကြောင်းပေါ်မှာမြောက်တဲ့သူတွေအများကြီးရှိပါတယ်။ဖရားရဲ့လမ်းကြောင်းကိုရောက်အောင်ကျမတို့နှုတ်ကပတ်တော်နဲ့ဆွဲခေါ်ရအောင်။ဆုတောင်းခြင်းအားဖြင့်ကျမတို့ပါဝင်ရအောင်။နီးစပ်ရာအသင်းတော်မှာကျမတို့မေတ္တာရဖွဲ့ရအောင်။ဖရားရဲ့နှုတ်ကပတ်တည်င်းစကားကိုကျမတို့များများခံယူပြီးတော့များများလမ်းကြောင်းပေါ်မှာတင်ပေးဖို့ရလိုပါတယ်။ရေစင်ကတော့ကျမတို့ဆန်နစ်ကူလေးမတည့်ရဘူး။ကြည့်ရင်တဲ့အခါမှာလဲဘိမှန်တော်ထဲမှာမရောက်ဘူးဒီအသက်တာကတော့ဖရာရဲ့နှုတ်ပတ်တော်တည်င်းစကား
အနည်းနဲ့များပဲရောက်မှာဖြစ်ပါတယ်မှန်မှန်ကျမတို့ဘုရားနဲ့မိစ္ဆာရဖွဲ့မယ်တိုးဝင်မယ်ဆိုရှင်ဘုရားသခင်ကကျမတို့တွားရမယ်လမ်းကြောင်းကိုပို့ပေးမှာဖြစ်ပါတယ်ဘယ်ကိုတွားရမယ်ဆိုတာကိုဘုရားသခင်ကပို့ဆောင်နေတာဖြစ်တယ်ဒါကြောင့်ဟာနကမျက်ရည်များစွာကျပေမဲ့သူ့ရဲ့အတ္တမှာသူဆုတောင်းခဲ့ပါတယ်ဘုရားသခင်ကောင်းချီးပေးတာဖြစ်တယ်အေလိရဲ့သားကတော့ကွက်မြက်ချင်းကိုခံစားရတာဖြစ်ပါတယ်ဒါကြောင့်မိဘတွေရဲ့ယုံကြည်မှုလမ်းကြောင်းမှာကလေးများကိုပို့ဆောင်ဖို့ရအမတန်မှရည်ကြီးပါတယ်ကိုယ်မှာရှိတဲ့မောင်နှမတွေကိုယ်မှာရှိတဲ့ငယ်ချင်းတွေကိုယ့်ရဲ့မိသားစုထဲမှာဘသူအားနည်းနေလဲကိုကတော့လမ်းကြောင်းပေါ်မှာရှိတယ်ကိုယ့်ရဲ့မိသားစုကလမ်းကြောင်းပေါ်မှာမရှိဘူးဖခင်ရဲ့လမ်းကြောင်းပေါ်မှာမရောက်ဘူးဆိုရင်ကျွန်တော်ရှုတောင်းခြင်းအားဖြင့်ပြောပြခြင်းအားဖြင့်ကျွန်တော်ဆွဲခေါ်ရဒီနေ့နဲ့တဲ့တည်င်းစကားကတော့ဖခင်တစ်ခင်ကျွန်တော်ကိုကျွန်တော်ကိုပြောခိုင်းတဲ့အရာကဒီရာပဲဖြစ်တယ်မိသားစုတွေထဲမှာအားနည်းတဲ့သူတွေအားရှိရှိတယ်ငယ်ချင်းတွေထဲမှာဆွေမျိုးတွေထဲမှာအားနည်းတဲ့သူတွေရှိတယ်ကျမတို့ဆွတောင်းခြင်းနဲ့ဆွဲခေါ်ရဒီຢာကလည်းကျမတို့အမှုတော်ဆောင်ခြင်းနဲ့ဖြစ်ပါတယ်ကျမတို့နိုင်တဲ့ဝင်ကိုထမ်းပြီးတော့ဘုရားသခင်နဲ့ကျမတို့ဝမ်းမြောက်စွာကြားဖို့ရမယ်ဖြစ်ပါတယ်ဘုရားသခင်ကဟာနကိုခြုံတဲ့အရာပေးလိုက်ကျမတို့တက်တာဘက်မှာလည်းခြုံတဲ့အရာကိုဘုရားသခင်ကပေးဖို့ရံအတွက်ခေါ်အားပေးထားတာဖြစ်ပါတယ်တုတ်တန်ချက်ခန်းကြီး24အငယ်73မှာငါသာကြိုင်ကောင်းသောကြောင့်စားလို့ချုံမြင်သောပြားလက်ဖို့တို့ကိုလည်းစားလို့ထို့သူတင်တွေ့ရသောပညာတရားသည်စိတ်ဝိညာဉ်၌ရတာနှင့်ပြည့်စုံ၍တင်သည်မျော်လင့်ခြင်းအကြောင်းစိတ်မျော်လင့်ခြင်းအကြောင်းမပြည့်ကောင်းသောအကျိုးကိုခံရနိုင်ပြီဒီမှာကြည့်မယ်ဆိုရင်ကျမတို့ကောင်းတဲ့အရာကိုစားနေရတယ်ကောင်းတဲ့အရာချုံမြင်တဲ့အရာကိုကျမတို့စားနေရတယ်ဒီຢာကိုလည်းကျမတို့သိတယ်အဲ့ခါမှာကျမတို့ကောင်းတဲ့အရာကိုပြန်ပြီးတော့ဝင်ခပူရဖြစ်ပါတယ်ပြောပြပူရဖြစ်ပါတယ်ဒီຢာတွေကောင်းတယ်ဆိုတာကိုကျမတို့သိတဲ့အခါမှာကျမတို့ခံစားရတဲ့အရာတွေဖြစ်ပြနေတဲ့အရာတွေဒီຢာတွေအားလုံးကကျမတို့အတွက်ဘုရားသခင်ကကောင်းချီးပေးနေတာဖြစ်တယ်ကျမတို့အကျိုးကိုခံစားရမယ်ဘုရားသခင်ကပြောထားတဲ့အတိုင်းပဲကျမတို့အတ္တတဲမှာဘုရားသခင်ကစိတ်ပြတ်မှုဝမ်းနည်းမှုတွေကိုမပေးပါကျွန်တော်ဖြစ်နေတဲ့အရာကလည်းကျွန်တော်အကျိုးအတွက်ဖြစ်ပေါ်နေတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကောင်းတဲ့လမ်းကြောင်းပေါ်မှာရောက်ပြီးတဲ့ကာလကိုယ့်ရဲ့နှီးစက်ရမှုကိုကောင်းတဲ့လမ်းကိုဆွဲခေါ်ဖို့ရဖြစ်ပါတယ်။ဇာလကျမ်းခန်းကြီး149ငယ်3မှာစိတ်ကြေမွသောသူတို့ကိုနှစ်သိမ့်စေ၍သူတို့၏အနာကိုကုတော်မူ၏။အရောက်စီတိုင်းမှာအနာမျိုးမျိုးရှိတယ်အနာတတိလေးလည်းရှိတယ်အနာကြီးကြီးလည်းရှိတယ်အဲ့ဒီအနာတတိလေးအနာကြီးကြီးကိုဖရာသခင်ကကုပေးခြင်းလို့ဖရာလက်ထဲကိုအပ်ပါဖရာရဲ့လမ်းကြောင်းပေါ်မှာကျွန်တော်တို့တွားရအောင်ကျွန်တော်တို့ကိုယ်တိုင်ဖရာရဲ့လမ်းကြောင်းပေါ်မှာရှိရင်ကျွန်တော်တို့ဘေးနားမှာရှိတဲ့သူတွေဘာလို့မရောက်ရမှာလဲကျွန်တော်လက်တွဲခေါ်ရအောင်ဆွဲခေါ်ရအောင်ဖရာသခင်ကတင်တဲ့ကျွန်ုပ်ကိုဒီနေ့စကားပြောနေပြီနှိစက်ရမှာကျွန်တော်တို့ဖရာရဲ့လက်ပတ်တော်နဲ့ဒီမွေလျော်ပြီးတကလားဖရာရဲ့လမ်းကြောင်းကိုကောင်းမွန်စွာကျမတို့တွန်းပို့ဖို့ရန်အတွက်နှုတ်ကပတ်တော်နဲ့ဒီဖရာသခင်ကကျမတို့ရောက်စီတိုင်းကိုစကားပြောတဲ့အတိုင်းဒီနေ့နဲ့နဲ့မှဖရာသခင်ဖော်ပြတဲ့အရာနဲ့တူကျမပြန်လည်ပြီးတော့ခေါ်အားပေးလိုက်ပါတယ်ရောက်စီတိုင်းပေါ်မှာဖရာသခင်ကောင်းချီးပေးပါစေဒီလိုကဆုတောင်းဆက်တဲ့အနံ့ကြပါစေမြတ်ရရှိဖမေဆတော်ဖရာသခင်နာမတော်ကိုချီးမွမ်းပါတော့ကိုယ်တော်ဒီကောင်းမြတ်တဲ့ဘုရားသခင်ဖြစ်ပါလေ။ဒီနေ့ညနေမှာလည်းဘုရားရှင်ဘုရားသခင်ပါရမီရရှိတဲ့အတ္တဘုရားရှင်ဘုရားအနည်းဆုံးညမှာရှိတော့ကြောင့်ကိုယ်တော်ကိုကျေးဇူးတင်ပါတယ်။ကိုယ်တော်ကိုခေါ်ရတော့ခွင့်ကိုယ်တော်ပြီးတော့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါလေ။နေခေါ်တဲ့ခါမှာလည်းသူ့ရဲ့ဘုရားသခင်ဖြစ်တော့ကြောင့်နာမတော်ကိုချီးမွမ်းပါလေ။ဘုရားသခင်ပါရမီရရှိတဲ့အတ္တလမ်းကြောင်းဒီနဲ့ကိုယ်တော်၌တာဖြစ်စီတော်မူတာမလိုလားအပ်တော်ရာဆုံးညစ်တော်ရာမောမိုက်တကုံများအားလုံးကိုမိသားစုတည်းကနေဖယ်ရှားပေးတော်မူပါယနေ့ချီးမွမ်းရေးကိုယ်ကိုခြင်းနဲ့သူကစွတ်တောင်းပတနာပြုခြင်းအားဖြင့်ကိုယ်တော်ပို့တော်လမ်းကြောင်းပေါ်မှာခွန်အားယူလက်ဘုရားရှင်ဘုရားကခွန်အားပေးလက်သာသမီရောက်စီတိုင်းအတ္တတမ်းမှာကြောက်လန့်နိုင်ဖို့ရန်အတွက်အတ္တများကိုပေးလက်ကောင်းချီးပေးတော်မူပါဘုရားသခင်ယနေ့ကိုယ်ရှင်ဘုရားကတည်စကားအတွက်ကိုယ်တော်ကိုကျေးဇူးတင်ပါတယ်ကိုယ်တော်ဘုရားကမိသားစုတည်တည်ရဲ့ဘုရားရှင်ဘုရားကဆက်လက်ပြီးခွန်အားပေးခြင်းလက်
ပရောရှင်ဖျားကင်းတဲ့သူချက်နိုင်ဖို့ရနှုတ်ကပတော်နဲ့သူမွေးလော်နိုင်ဖို့ရအတိတ်များကိုပြီးလက်ကောင်းကြည့်ပြတော်မူပါမိသားစုတည်တည်ရဲ့စက္ကတ်ချင်းပေါ်မှာလည်းပရောရှင်ဖျားတူပါရှိလက်ကောင်းကြည့်ပြတော်မူပါဒီနေ့ပရောရှင်ဖျားသားသမီးစုတိုင်းနှလုံးချေခွဲခြင်းဝမ်းနဲ့ချင်းမျက်ရည်များစွာကြကြင်းသည်လည်းပရောရှင်ဖျားကိုဆက်လက်ပြီးမဆာလေကောင်းကြီးပြင်းနေသောကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်ထို့တဲကလည်းဝမ်းမြောက်ဖို့ရလဲဘုရားရှင်ပြပြရှင်ပေးထားသောကြောင့်နာမတော်ကိုချီးမွမ်းပါတယ်ဖျားကြီးသာသမီဆရာရဲ့အတ္တတအချိန်တိုင်းနဲ့တကွဒီနေ့တနစ်တာလုံးကိုလည်းလက်တော်ထဲမှာစက္ကန့်အနံပါတယ်ဆက်လက်ပြဆုတောင်းများသောရအားလုံးပေါ်မှာလည်းဒီပါရှိလေကောင်းကြီးပြတော်မူပါမိသားစုတိတိချိန်တိုင်းနဲ့တကွအတ္တတရာခတ်သိမ်းကိုစက္ကန့်အနံတဲ့ခါမှာအသက်ရှင်တော်မူသောယေရှုဖျား၏နာမတော်မျက်နှာချီးမွမ်းစက္ကန့်အနံကြပါ၏ဖျားကြီးအာမင်Amen.